ဒီလိုလူမျိုးရေးကိစ္စလူမျိုးနဲ့ပါတယ်ဘာသာရေးနဲ့ပါတယ်ပေါ့နော်အဲ့လိုလူမျိုးရေးကိစ္စဘာသာရေးကိစ္စတွေကိုနိုင်ငံရေးအရာစီးရုံးကိုတုံးတာဟာဖွဲ့စည်းပုံအခြေခံဥပဒေကိုချောပါရောက်တယ်အဲ့လိုမမကကဒီလိုစီးရုံးမှုတွေလုပ်တာဟာတကယ်တော့သက်ဆိုင်ရာတွေအရေးကြီးပါပဲကိစ္စဖြစ်ပါတယ်ဘာဖြစ်လို့အရေးကြီးလာလဲဆိုတာပြည်သူတွေကိုယ်တိုင်စဉ်းစားပြီးတော့ဖြေရှာပါတယ်ကျွန်တော်တ